သူတို့အမြန်ရင်ဘာလို့အနေရင်ဆိုတော့သူတို့လာနေဟိုဘောအလုတ်ကင်တွင်တာပေါ့ဘာလို့ကြာတော့မတွင်တော့ဘောဝေးရဲတွေပေါ်တဲ့ကာလဆိုရင်အခုတလားကြော်ကြော်တော့ပဲရှိသေးတယ်ဝေးရဲတွေကတော်တော်လေးကိုခံများများဖြစ်လာအရင်တော့1000လောက်ရတယ်ဆိုရင်အခု9000လောက်ကိုအသေးအသန်ရှာနေရတဲ့သဘောပေါ့လေရန်ကုန်တိုင်းဒေသကြီးတင်ကန်ကျွန်းမြို့နယ်မှာရှိတဲ့စိုက်ကားဂိတ်တွေမှာစိုက်ကားဘေးတွေနေရာယူလာတာကိုတွေ့လာရပါတယ်။အခုလိုစိုက်ကားဘေးတွေရောက်လာတာကြောင့်စိုက်ကားနေတဲ့သူတွေအနေနဲ့ဝင်ငွေတွေရော့ကျလာတယ်လို့ပြောပါတယ်။စိုက်ကားဘေးတွေနဲ့ရှင်ပြီးနေနေရတဲ့စိုက်ကားဆရာတွေရဲ့ကြုံတွေ့နေရတဲ့အခြေအနေတချို့ကို CNN ရဲ့ပြောမယ့်စီးစင်းကနေတွားရောက်မြန်မြန်ထားပါတယ်။မှန်တော့ဥလိုအနေနဲ့ပြန်ပြောမယ်ဆိုရင်တော့ဒီစိုက်ကားတွေတော့ပပျောက်စေချင်တာပေါ့။ဘာလို့လဲဆိုတော့သူတို့ကအမြန်ရင်ဘာလို့ကနေရင်ဆိုတော့သူတို့ကနေဟိုပေါ့အလုတ်ကင်တွင်တာပေါ့ဘာလို့ကြာလို့မတွင်တော့ဘူးပေါ့အခုဆိုကြဘာဆိုလို့ကြမနေ့မိုးရဲအခုချိန်နှစ်ခေါက်ပဲရသေးတယ်။ဩဟိုတုန်းကတော့ဘာလို့က58000 1000ဘာဝင်ကျင်တော့ရတာပေါ့အခုတော့3-4000နဲ့ပဲနှစ်သိမ့်နေရတာပေါ့အဲ့လိုကွာချသွားပေါ့နေပြီလေခက်ချင်းနေလဲတမျိုးဖြစ်သွားတာပေါ့လေဟုတ်မှာဒီခီးတွေလည်းအပြစ်မပြောပါဘူးတိုင်းပြည်အခြေအနေလည်းမကောင်းတော့လဲခီးတွေတွေကလည်းအပြင်သိပ်မထွက်ကြတော့လည်းဥရောအနေနဲ့လုံငန်းကင်ကအဆင်ပြေတော့ဘူးပေါ့ဒါသူရဲ့အကြက်တက်ဖြစ်သွားတာပေါ့နောက်တော့မှခါတိုင်း50လောက်ဟိုပေါ့58000လောက်တောင်းကွာ58000လောက်တောင်းမဲ့နေရအခုတော့3-4000လောက်နဲ့ပဲတင်းတိမ်နေရတာပေါ့အမှန်တော့ဘယ်လိုလဲဆိုတော့ဟိုတုန်းကကြက်သားရင်းနဲ့စားပြီးတော့အခုတော့ငပိရင်းနဲ့စားနေရတာပေါ့ဘာလို့အသက်ရွယ်နေဒီမိလုံငန်းကဘယ်လိုမှလုံးလို့မလွယ်ဘူးငယ်တဲ့လူမှမဟုတ်တာငယ်တဲ့လူဆိုဒီအလိုမကောင်းဒီမိအလုပ်သွားလို့မဆိုထမ်းတယ်ပို့တယ်ရွက်တယ်လုံနိုင်တယ်ဘာလို့ကြာလို့ပဲလုံနိုင်တော့ဒီဘေးတွေတွေပေါ်လာတဲ့အချိန်ကတော်တော်လေးအခက်ခဲကြုံရတယ်သမီးဘာလို့လဲဆိုတော့ဘာလို့တွေကဒီတတ်မှတ်ချက်ကလေးနဲ့နင်းနေကြတယ်အခုဘေးတွေတွေကြာတော့တော်တော်လေးစီကံပြက်ဘာလို့စိုက်ကားရှေ့မှာရက်ထားတဲ့ရှေ့မှာတောင်မှပြီးတော့တင်းနေသွားတယ်အဲ့လိုတွေတော်တော်လေးအခက်ခဲတွေကြုံနေတယ်ဘာလို့ဒီတော့ဆိုရင်တော့ဘာလို့ကတနေ့ကိုကိုမိသားစုစားလောက်ရုံရပါတယ်အခုချိန်မှာတော့အဘတို့ဟာတနေကုန်မှာတစ်ခေါက်နှစ်ခေါက်လောက်ပဲအဘတို့ရတော်တော်လေးတော်တော်လေးနေသွားတာပေါ့ဒီမှာတုံးပုံပုံတစ်ပုံလောက်ပဲအဘတို့ရတယ်အဲ့လိုဖြစ်နေပါဆိုသူတို့ကဒီဆိုင်ကဲဘေးတွေဆိုတော့အဘတို့ရဲ့နည်းနည်းလေးမြန်နေလေအဘတို့ကတော့ခန္ဓာကိုယ်နဲ့ရင်းနေရတော့နည်းနည်းလေးနှေးတဲ့အတွက်အဲ့ဒီလိုတွေလည်းပါတာပေါ့ဘေးတွေတွေပေါ်တဲ့ကာလဆိုရင်အခုတလားကြော်ကြော်လောက်ပဲရှိသေးတယ်ဘေးတွေတွေကတော်တော်လေးကိုခံမှန်းများဖြစ်လာအရင်တော့စိုက်ကားမနှင်းတဲ့လူကလည်းဟိုပတ်ထန်ရှိတဲ့လူကလည်းဘေးရွှဲထောင်နေတော့ဘေးရွှဲနေထောင်ပြီးသူကအဲ့လိုတွေလုပ်တော်တော်လေးခက်ဆိုးဆိုးဖြစ်သွားတယ်အရင်နဲ့ဆိုင်အခုကအဲ့ဘေးရွှဲတွေပေါ်လာတော့ပို့ပြီးတော့အခက်ခဲတွေရှိတာပေါ့သမီးရဲ့အခုလည်းဆိုတော့သူတို့ရှင်လိုက်ရင်သူတို့ပဲရှိတာပဲပတ်စင်ညာသူတို့ကမြန်တာ ው ညာတော့သူတို့ပဲရှိကြတယ်ဆိုတော့ဘာလို့မှအခက်ခဲလေးတွေရှိတာအဲ့သူတို့မပေါ်ခင်ကနိုင်ရှင်သူတို့ဟိုမပေါ်ခင်ကတော့အဘတို့ကပုံမှန်လေးပေါ့ကောင်းတဲ့နေလည်းရှိတယ်မကောင်းတဲ့နေလည်းရှိတယ်အခုကမကောင်းတာများနေသူတို့သူတို့ကပေါ်လာတော့လေခရီးတွေကလည်းရှင်ချင်းသူတို့ကစိုက်ကားနဲ့အဲ့ဘေးရွဲနဲ့ဆိုင်ကဘေးရွဲနဲ့ရှင်ပြီးတော့ကြည့်လို့ရှိရင်ဘေးရွဲပဲငှားတယ်စိုက်ကားကမငှားဘူးအဲ့ပုံစံမျိုးပေါ့အရင်တော့1000လောက်ရတယ်ဆိုရင်အခု9000လောက်ကိုအသေးအသန်ရှာနေရတဲ့သဘောပေါ့လေ။ငါအခုဆွဲနေတာတော့ဖြောက်တော့ဆွဲနေတာပဲ။တို့ကတို့ဂိတ်နဲ့ထိုးပြီးတော့ဆွဲတာလား။ဘာလားဖြောက်တော့တော့ဆွဲနေကြတာပဲတို့ကတို့ဂိတ်ရလို့တီးတို့တို့မှာတီးတာမရှိဘူး။စိုက်ကားတွေဒါဟိုတော့ကအချိန်နေအရထိုးတော့လည်းဂိတ်ရှိထားတယ်။တို့ကဂိတ်တီးတာရှိတာမဟုတ်ဘူး။တို့ကဖြောက်တော့ဆွဲနေတာ။အဲ့လိုအဲ့လိုဒီတစ်ပတ် CNN ရဲ့ပြောမယ့်စီစဉ်ကနေစိုက်ကဲဘေးတွေနေရာယူလာတာနဲ့ပတ်သက်ပြီးစိုက်ကားဆရာတွေရဲ့ခြေနေတွေကိုတွားရောက်ဝင်းမြန်ကတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်။